မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကကော်ဖီနဲ့စားစရာမုန်တွေအပြင်ပားရိုက်ပေးတဲ့ဝန်ဆောင်မှုတွေပါပေးတယ်ဂျပန်နိုင်ငံကကော်ဖီဆိုင်ချမ်းကိုတင်ဆက်ပေးပါမယ်ဂျပန်နိုင်ငံရဲ့အထင်ကရမြို့တော်တိုကျိုဟာသူ့ရဲ့ထူးခြားတဲ့လိမ်မှုရေးရဝန်ဆောင်မှုတွေပေးတဲ့ဆိုင်တွေအရက်ဆိုင်တွေနဲ့ကလပ်တွေကြောင့်လူသိများပါတယ်ဒါပေမဲ့ထူးခြားတဲ့အိမ်အကူကော်ဖီဆိုင်တွေနဲ့အတွင်းကံဝက်စပွဲထုတွေနဲ့အရက်ဆိုင်တွေရှိတဲ့ Ikabara Electronic ခရိုင်ရဲ့နောက်ဆုံးမိတ်ဆက်ပေးလိုက်တဲ့ဆွဲဆောင်မှုတစ်ခုကတော့လင်ကိစ္စမပါပဲအယိုးရှင်းသောပွဲဖက်ခံခြင်းတွေရခြင်းနဲ့ဖောက်သည်တွေအတွက်အထူးတည်တံ့ဝန်ဆောင်မှုတွေပေးတဲ့ဆိုင်တစ်ခုဖြစ်ပါတယ်ဆိုအင်းနီယံအင်ကူကော်ဖီဆိုင်ရဲ့ဟောင်းနွမ်းနေတဲ့အဆောက်အုံတတိယတန်းမှာငယ်ရွယ်တဲ့ဝန်တန်းမိန်းကလေးတွေနဲ့ပွဲဖက်အချိန်ဖြုန်းဖို့အခွင့်အရေးတွေရမှာဖြစ်ပါတယ်ဆိုင်ရဲ့အသေးစိတ်နဲ့ရှင်းလျားတဲ့မီနူးစင်းမှာတော့တူတူကြကြဝန်ဆောင်မှုတွေပေးတဲ့အကြောင်းအရာတွေပါဝင်တယ်လို့သိရပါတယ်။ဧည့်သည်တူကတောင်းဆိုတဲ့အခါဝန်ဆောင်မှုပေးမဲ့ပားရိုက်ခြင်းနဲ့မျက်လုံးချင်းအကြည့်ချင်းဆုံးစူးစိုက်ခြင်းတွေကိုအဲ့ဒီအိမ်အကူကော်ဖီဆိုင်မှာဝန်ဆောင်မှုပေးတာဖြစ်ပါတယ်။ဒါကလင်းဝန်ဆောင်မှုတစ်ခုမဟုတ်ပါဘူး။အထူးကြံတယ်လို့ခံစားရတဲ့အခါတစုံတယောက်နဲ့အတူတူပွေဖက်ထားခြင်းနဲ့အမျိုးသားတွေအတွက်ပါဂျပန်အမျိုးသားတွေကအလုပ်ချိန်လွန်ကဲမှုတွေကြောင့်မောပန်နွမ်းနယ်ကြပါတယ်။သူတို့တွေကချစ်ချင်းမြတ်တာနဲ့ဂယူဆိုင်မှုကိုခံစားခြင်းကြတယ်လို့ဆိုင်မန်နေဂျာဆိုသူကရှင်းပြခဲ့ပါတယ်။ဆိုအင်းနီယာအင်ကူကော်ဖီဆိုင်အားပြင်းများတွေနဲ့ခန်းစီလိုက်ကားတွေကရန်ထားပြီးမီးမှိန်မှိန်ပြပြလေးနဲ့ပြင်ဆင်ပေးထားကတနအီတဲကောက်ကဒေါ်လာ120ပေးရတယ်လို့သိရပါဗျ။ဆိုင်ရဲ့ဝန်ဆောင်မှုပေးတဲ့အသက်18နှစ်ကနေ25နှစ်အတွင်းစပွဲတို့မိန်ကလေးတွေမှာလည်းချစ်စရာကောင်းတဲ့အသွင်ပြင်လေးတွေနဲ့အင်အကူအဝတ်အစားဝတ်ဆင်ထားကြတာကိုတွေ့ရပါဗျ။စိတ်ဖြည့်စည်းမှုတွေနဲ့ဖီအားတွေဖြည့်ဖြောက်ဖို့အတွက်ဆိုပြီးအင်ကူဝစ်ဆောင်ဝစ်ဆင်ထားတဲ့ချစ်စရာစပွဲတို့မှလေးတွေကပါရိုက်ပေးတဲ့ဝန်ဆောင်မှုကိုလည်းပေးကြတာကိုလည်းတွေ့ရပါတယ်။ဧည့်သည်ကတောင်းဆိုရင်တောင်းဆိုသလောက်ပါအချက်ရင်နဲ့အားအပြည့်မော်မူတည်ပြီးဝန်ဆောင်မှုကိုပေးကစိတ်ဖြည့်စည်းမှုတွေလျှော့ချနိုင်မှုရည်ရွယ်တယ်လို့လည်းသိရပါတယ်။နောက်ပြီး standard cost ဝန်ဆောင်မှုမှာတော့ဒေါ်လာ600ကျော်ပေးရပြီးဝန်ဆောင်မှုပေးမဲ့သူနဲ့အနည်းဆုံးမိနစ်20ကနေအများဆုံး10နာရီအထိစံမြင်ပေါ်အတူပွက်ပတ်လဲလျောင်းအိပ်ဆက်နိုင်တယ်လို့လည်းသိရပါတယ်။ရေပန်းအစားဆုံးဝန်ဆောင်မှုကတော့ဂျပန်အမျိုးသားတွေကအိမ်အကူကော်ဖီဆိုင်ကချောမောလှပတဲ့အမျိုးသမီးလေးတွေရဲ့ပေါင်ပေါ်ခေါင်းတင်ပြီးအိပ်ဆက်ခြင်းပဲဖြစ်ပါတယ်။အရင်ဝန်ဆောင်မှုကတော့3မိနစ်တိုင်းကို13ဒေါ်လာပေးရမှာဖြစ်ပါတယ်။ဖောက်တဲ့တွေကအိပ်ဆက်နေစဉ်နောက်ကျောကိုပုတ်သက်ပေးခြင်းခေါင်းကိုပုတ်သက်ပေးခြင်းနဲ့လက်မအငားပေးခြင်းတွေက3မိနစ်ကိုရန်တထောင်ကြာတဲ့နာလဲဖြစ်ပါတယ်။အထူးကြဆုံးကတော့ပားရိုက်ပေးတဲ့ဝန်ဆောင်မှုဖြစ်ကပားရိုက်တိုင်းရန်တထောင်ကြာတယ်လို့သိရပါတယ်။တချို့သောဧည့်သည်တွေကမျက်နှာတွေရဲသွားလောက်တဲ့အထိခက်ပြင်းပြင်းလွှဲရိုက်တဲ့ပားရိုက်ခြင်းဝန်ဆောင်မှုကိုသဘောကျနှစ်သက်လို့တမင်တကာငွေကြေးအကုန်ကြခံပြီးပားရိုက်ခိုင်းကြတယ်လို့လည်းသိရပါတယ်။